အားလုံးပဲမင်္ဂလာပါခင်ဗျာ Aura Themes မြန်မာ Channel ကနေပြီးတော့ပရိသတ်များအားလုံးကိုကြိုဆိုလိုက်ပါတယ်ဒီနေ့ညမှာတော့ပရိသတ်များအတွက်စာရေးဆရာကြီးကိုပိုက်ရဲ့မုံဆိုးဝတ္ထုဇာလန်တို့လေးတစ်ပုဒ်ဖြစ်တဲ့အညိုတကြီးနဲ့ခြေချိုးကြီးဆိုတဲ့တော်ရင်စွန်စားကံဝတ္ထုဇာလန်လေးကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ခင်ဗျာကျွန်တော်တို့ Channel ကနေပြီးတော့တရေပီတာနဲ့သဲထိတ်ရင်ဘူလျှို့ဝတ်စမ်းကျဲအသံထွက်ဇာလန်ကောင်းများကိုပုံမှန်တင်ဆက်ပေးနေတာမို့ Channel လေးကို Subscribe နှိပ်ခဲ့ကြပြီးဖို့မြစ်တာရက်ခံပေးရစီခင်ဗျာဗီဒီယိုအစ်စ်တင်တိုင်းသိရှိနိုင်အောင်လို့လဲဘေးကအချက်ပေးခေါင်းလောင်းလေးကိုနှိပ်ခဲ့ပေးကြပါအောင်နော်ဟုတ်ကဲ့အညိုတကြီးနဲ့ခြေချိုးကြီးဆိုတဲ့မုတ်ဆိုးဝတ္ထုဇာလန်လေးကိုစတင်လိုက်ရအောင်နော်တဏီကုံလုံးနေလို့မှနေရောင်ကြီးပျောက်တိပျောက်ကြတာရနိုင်တဲ့အလွန်တော်နဲ့လှတဲ့မဟူရာကျိုးဝိုင်းအတွင်းကိုကျွန်တော်နဲ့လင်းမြင့်လှိုင်တို့အမဲပြင်းရန်အတွက်ရောက်ရှိနေကြပါတယ်တိတော်ဦးစည်းဌာနကဆရာဦးစိုးဝင်းလှိုင်ရဲ့ကူညီပံ့ပိုးမှုနဲ့ကျွန်တော်တို့ရောက်ရှိနေခြင်းဖြစ်ပါတယ်။ကျွန်းတင်တဲ့အဖွဲ့ကစုစုပေါင်း၄ဘွဲ့ဖြစ်ပြီးတော့တဖွဲ့မှာဝန်ထမ်း၃ဦးနဲ့အလုပ်သမား၄-၅ယောက်ရှိပါတယ်။တင်းတက်ရန်တတ်မှတ်ထားတဲ့ကျိုးဝိုင်းအတွင်းကိုရောက်တဲ့အခါမှာတော့တဖွဲ့နဲ့တဖွဲ့ဟာတမိုင်ကန်မိုင်ဝက်ခန့်လောက်မှာစခန်းချကြရပါတယ်။ကျွန်တော်တို့၂ယောက်ကတောအုပ်ကိုအောင်ဆန်းဦးခေါင်းဆောင်နဲ့အထက်အဖွဲ့နဲ့လိုက်နေကြပါတယ်။ကျွန်တော်တို့၂ယောက်ဟာစခန်းမှာထွက်ပြီးတော့အမဲပြစ်ထွက်လိုက်ပြန်လာလိုက်လုံနေကြစမြဲဖြစ်ပါတယ်အမဲရတဲ့အခါလေးရမရတဲ့အခါမျိုးတွေလည်းရှိပါတယ်ဒီလိုနဲ့ပဲ၄-၅ရက်အကြာမှာတောအုပ်ကြီးဥကျွယ်နေထိုင်နေအောက်ဘက်စခန်းကအလုသမားတယောက်အသက်ခံရတယ်လို့အရေးပေါ်လာရောက်အကြောင်းကြားပါတော့တယ်အသက်ခံရတယ်ဆိုတာကလည်းသူတို့ရဲ့အထင်နဲ့ပြောပြကြခြင်းဖြစ်ပါတယ်ဒီလိုနဲ့ပဲကျွန်တော်လင်းမြင့်လှိုင်နဲ့ကိုအောင်ဆန်းဦးတို့လည်းအောက်စခန်းကိုရောက်ခဲ့ကြပါတယ်ရောက်ရောက်ချင်းပဲတောအုပ်ကြီးနဲ့အဖွဲ့ကအသက်ခံရတယ်ဆိုတဲ့အလောင်းရှိရာကိုလိုက်ပြပါတယ်ကျွန်တော်ထင်တာတော့ထိန်လင်းလက်ချက်လို့ပဲထင်တယ်။အဲ့ဒီညပိုင်းလောကအခုသိနေတဲ့ကလားလေးမြင်နိုင်ရဲ့ထိန်လင်းရဲ့နဲ့စကားများကြသေးတယ်။ဥကျွေရဲ့စကားကြောင့်ကျွန်တော်နဲ့လင်းမြင့်လှိုင်တို့ကတယောက်မျက်နှာတယောက်ကြည့်ပြီးပြုံးလိုက်ပါတယ်။ပြီးတဲ့နောက်ကျွန်တော်ကရုပ်ပြက်ဆင်းပြက်တည်နေတယ်။မြင့်နိုင်ဆိုသူရဲ့အလောင်းကိုတည်တည်ချာချာကြည့်လိုက်ပြန်ပါတယ်။ဦးကောင်တချမ်းဟာအသားဘက်တွေဖွာလန်ကျဲပြီးတော့သွေးဖုတ်တို့နဲ့ပေးနေပါတယ်။လက်ဝဲဘက်လက်တစ်ဖက်ကလည်းလက်မောင်းရင်းကနေစပြီးတော့ပြက်နေပါသေးတယ်။ပြက်နေတဲ့လက်တစ်ဖက်ကတော့ဘယ်ရောက်နေတယ်မသိသူ့ရဲ့အလောင်းနှပေးမှာတော့ကြားချီရလက်လက်ဆက်ဆက်တို့ကိုတွေ့ရတဲ့အတွက်မြင့်နိုင်ကိုကြားကြိုက်သွားကြောင်းအတက်တိလိုက်ပါတယ်။ဒါကြောင့်ကျွန်တော်ကဦးကျွဲကိုလှမ်းပြောလိုက်ပါတယ်။ဒီမဲ့ဦးကျွဲမြင့်နိုင်ကိုတဦးတယောက်ကတတ်လိုက်တာမဟုတ်ဘူး။ဒီမှာလာကြည့်။ဟင်းကောင်ချီရတွေ့တယ်မဟုတ်လား။ပြီးတော့သူရထားတဲ့ဒဏ်ရာတွေကလည်းကြားကြိုက်ဖိထားတဲ့ဒဏ်ရာဒဏ်ချက်တွေပဲ။အိုးဟုတ်လား။ကျွန်တော်တို့ကတော့ဘာမှမသိပါဘူးဗျာ။ဒါကြောင့်ပြောတာဗောဦးကျွဲရ။ခင်ဗျားဘာမှလည်းမသိပဲနဲ့ထိန်လင်းတာခင်ဗျားဆွတ်ဆဲတာတည်သွားရင်မလွယ်ဘူးမှအဲ့ဒီအကောင်ကငကိုလေးကကျွတ်ဆက်ဆက်ရယ်ဦးကျွဲကိုတောအုပ်ကိုကျော်သိန်းကအမြင်ကပ်ဟန်နဲ့ဝင်ပြီးပြောလိုက်ခြင်းဖြစ်ပါတယ်ကြည့်ရတာတော့ဦးကျဲရဲ့လက်အောက်ဝန်းတန်းတွေဟာကြီးညိုလေးစားခြင်းဦးကျဲပေါ်မှာမရှိတာကိုသိတာထင်ရှားပါတယ်ကိုပိုက်ရယ်ဒီမှာတော့ဟင်းကောင်ချီရတွေကိုတည်တည်ချာချာလာကြည့်စမ်းပါဗျခင်ဗျားကိုထူးဆန်းတာလေးပြခြင်းလို့မြေပြင်မှာထင်ကျန်ရစ်နေတဲ့ကြားချီရတွေကိုဟိုဟိုတီတီလိုက်လံကြည့်ရှုနေရကနေလင်းမြင့်လှိုင်ကကျွန်တော်ကိုလှမ်းခေါ်တာမို့သူ့ထံကိုသွားပါတယ်။ကဲဒီခြေရာတွေကိုကြည့်စမ်း။ကြားခြေရာမှာဘာထူးဆန်းတာတွေ့လဲ။လင်းမြင့်လှိုင်ရဲ့အမေကြောင့်ကျွန်တော်ကစူဆွတ်နေတဲ့မြေပြင်ပေါ်ကထင်ထင်ရှားရှားကြံရစ်တဲ့ကြားခြေရာကိုတည်တည်ချာချာငုံကြည့်လိုက်ပါတယ်။ဟုတ်ပြီ။ဒီဟင်းကောင်ကခြေလေးချောင်းရှိပေမဲ့သုံးချောင်းပဲအပြုတ်သွားလာနေတဲ့ကောင်ပဲဗျ။ကျွန်တော်ဒီလိုပြောတာကိုလင်းမြင့်လှိုင်ကလည်းခြေနဲ့စွာပြုံးလိုက်ပါတယ်။ဟုတ်တယ်ကိုပိုက်။ဒီဟင်းကောင်ကရှေ့ခြေတစ်ချောင်းနာနေတာဖြစ်လိမ့်မယ်။ဒါမှမဟုတ်ဒဏ်ရာရထားလို့ခြေတစ်ဖက်ထော့ကျူဖြစ်နေတာလည်းဖြစ်နိုင်နေဗျ။ဒီအခါမှာဥကျွဲကဝင်ပြောပါတယ်။အဲ့ဒါကိုဘယ်လိုလုပ်သိကြလဲ။ရှင်းပြပါဦးဗျ။ကဲကိုပိုက်ရေခင်ဗျားပဲရှင်းပြလိုက်ပါတော့။ဒီလိုဆိုပြီးလင်းမြင့်လှိုင်ကကြားချီရများအတိုင်းအရှိကိုဆက်ပြီးလိုက်သွားပါတယ်။ဒီလိုဗျဥကျွဲရဲ့လာဒီချီရတွေလာကြည့်။ဒါဟင်းကောင်ကြီးခဏရက်နေတဲ့နေရာဖြစ်တယ်။ခြေလေးချောင်းအရာမှာဟောဒီမှာတွေ့လား။ရှိချီတချောင်းနဲ့ခြေရာကတိတ်မထင်ရှားဘူး။ကြံသုံးချောင်းကထင်ထင်ရှားရှားကြီးဖြစ်နေတယ်။ဒီတော့ကဒီကောင်ကြီးကနာနေတဲ့ခြေထောက်တစ်ဖက်ကိုဖွဖွားထားပြီးတော့ကြံတဲ့ခြေထောက်သုံးချောင်းကသူ့ရဲ့ခန္ဓာကိုယ်ကိုထိမ့်ရက်နေရတာပဲ။အဲ့ဒါကြောင့်လဲသုံးချောင်းရာကထင်ထင်ကြီးဖြစ်ပြီးတော့တချောင်းရာကဖွဖွားလေးဖြစ်နေတာပေါ့။ဒါကြောင့်ဖွားတဲ့ခြေရာကမြေပြင်မှာတိတ်အရာမထင်တာပဲ။ဩဒါကြောင့်အတက်ပြောနိုင်တာကိုဒီလိုကျွန်တော်ပြောလိုက်တဲ့အခါမှာဥကျွဲကလည်းသဘောပေါက်သွားပြီးကောင်းတဆက်ဆက်ညှိလို့ကျွန်တော်အပါကနေထွက်သွားပါတယ်။ကျွန်တော်ကလည်းထိုင်နေရာကထပြီးတော့ကဲကိုလင်းကြီးစခန်းပြန်ကြတာပေါ့။ဟိုကြမှာပဲဘယ်လိုဆက်လုပ်မလဲဆိုတာတိုင်ပင်ကြတာပေါ့ဗျာ။ဒ
ီလိုနဲ့ပဲကျွန်တော်တို့ဟာအလုံသမားအချို့ကိုအလောင်းနဲ့ပတ်သက်ပြီးတော့ဆက်လုပ်ရမယ်လိုအပ်တဲ့ညွှန်ကြားမှုတွေကိုစီစဉ်ခဲ့ပြီးစခန်းပြန်ခဲ့ကြပါတယ်စခန်းကိုရောက်ပြီးတော့ညစာစားပြီးတဲ့အခါနာနာနေနေနဲ့စကားစမိပြောနေကြတော့ဒီမဲ့ဦးကြီးမျက်နှာကိုကျွန်တော်တတ်ပါတယ်လို့ဦးကြီးပြောတယ်ဆိုစခန်းထဲရှိမှအယံမူးနေဟန်ရှိတဲ့ပင်ရှိရှိနှာခေါင်းချွန်ချွန်တဲ့လူငယ်တစ်ယောက်ကတောအုပ်ကြီးဦးကျွဲကိုလှမ်းអော်ပြီးပြောနေပါတယ်ရုတ်တရက်ကြားလိုက်ရတဲ့အတန်ကြောင့်တောအုပ်ကြီးလည်းဆက်ခနဲ့ကိုတစ်ချက်တွန့်သွားပြီးဟာထိန်လင်းမင်းကဘာသူပြောတာတော့ဒီလိုတုံရင်နေတဲ့လေသံနဲ့ပြန်မေးပါတယ်ဘာသူပြောပြောပေါ့ဗျခင်ဗျားပြောတာအဟုတ်ပဲလားလူကြီးတစ်ယောက်ဖြစ်ပြီးအဲ့လိုလူတစ်ဖက်သားကိုမဆွဆွဲပါနဲ့ကျွန်တော်ကအခြေအနေမှန်ကိုရိပ်မိလိုက်ပါပြီဒါကြောင့်လေဂျားကနေပြီးတော့ဒီလိုပါငါကြီးရဲ့သူကလည်းမင်းကိုမဆွဆွဲပါဘူးတကယ်တော့မြင့်နိုင်တည်ရတာကလည်းကြားကြိုက်ခံရလို့ပဲကွာကျွန်တော်ရဲ့စကားကြောင့်ထိုတငယ်ကငြိမ်သွားပြီးတစုံတစ်ခုကိုစဉ်းစားနေဟန်ဖြစ်တဲ့အတွက်ကျွန်တော်လည်းစကားဆက်ရပါတယ်အေးတည်သွားတဲ့ဒီကောင်လေးကလည်းအချိန်မတော်ဘာလို့များပြင်ထွက်သွားရလဲမသိဘူးကွာနေခင်မဲ့လောက်ကတော့သူအလုတ်ဆင်းရင်မြေပြန့်ဝါတော်လေးနားမှာအိတ်တန်းဝင်ဝါရောင်ငှက်တည်းရဲ့ငှက်ချီးတွေတွေ့ခဲ့တယ်လို့ပြောတန်ကြားတယ်ဗျအဲ့ဒီငှက်ကိုပြည့်အောင်သွားတာဖြစ်မှာပေါ့ထိန်လင်းကသူ့ရဲ့စိတ်အထင်ကိုပြောပြပါတယ်ပြီးတဲ့နောက်မှခေါင်းတစ်ဆက်ဆက်လှုပ်နေပြီဒီမဲ့ဦးကြီးနောက်ကိုစကားမစင်မခြင်းမပြောပါနဲ့နောက်တစ်ခါဆိုရင်သီးမခံဘူးနော်ဒီလိုဆိုပြီးတော့တောအုပ်ကြီးကိုချိန်ဝါရင်းနဲ့အမောင်တွင်းကိုတိုးဝင်သွားခဲ့ပါတယ်တောအုပ်ကြီးကလည်းသူ့အပြစ်ကိုသူသိတဲ့အတွက်ငြိမ်းနေပါတယ်ထိန်လင်းထွက်သွားပြီလို့တရင်ကတိတ်ဆိတ်သွားတဲ့စကားဝိုင်းလေးကိုစတင်ပြီးတော့ဖြိုခွဲလိုက်တဲ့သူကလမ်းပြကရင်ကြီးစောတာလူဖြစ်ပါတယ်ဒါနဲ့ဆရာလေးတို့နေ့လယ်ကပြောတန်ကြတယ်အဲ့ဒီဟင်းကောင်ကခြေတစ်ဖက်မတန်ဘူးဆိုဟုတ်တယ်စောတာလူလင်းမြင့်လှိုင်ကထောက်ခံပြောလိုက်တဲ့အတွက်စောတာလူရဲ့မျက်နှာကဝင်းလက်သွားပြီးတော့ဒါဆိုရင်ဒီကောင်ကြီးရာဇဝင်ကိုကျွန်တော်ကောင်းကောင်းသိတယ်စောတာလူရဲ့စကားကြောင့်ကျွန်တော်အတော်လေးစိတ်ဝင်စားသွားပါတယ်တကယ်တော့လူသားစားကြားကိုနှိမ်နှင်းရန်အတွက်ထိုကြားရဲ့ရာဇဝင်ကိုတီထားတင်တယ်မဟုတ်ပါလားကြားတော်ဝါတို့နဲ့ပတ်သက်ပြီးတီထားသလောက်ပြောရမယ်ဆိုပါကကြားတို့ဟာနုပြိုစဉ်အရွယ်တုန်းကတောပရင်ဆိုလဲမမှားနိုင်ပေသူ့ရဲ့အစာကိုလှင်မြန်ဖြက်လက်စွာဖမ်းယူရှာဖွေစားတောက်နိုင်တော့လေ။ဦးလာတဲ့အခါမှာတော့လေးလံထိုင်းမိုင်းလာတဲ့အတွက်ရွာနဲ့ညီတဲ့တောတောင်နေမှာသာစကြက်ချပြီးတောဆက်တွင်စကြက်ကြော်ကြော်ရောက်လာပါတယ်။ရွာနွားရွာကျွဲတို့ကိုဖမ်းစီစားတောက်ကြပါတော့တယ်။ဒါအပြင်နှုရွယ်တဲ့ကြားတကောင်ဖြစ်တော့လေအကြောင်းကြောင့်ကြောင့်မတန်မစွမ်းဖြစ်နေတဲ့အခါမျိုးမှာသူတို့ရဲ့စကြက်ဟာလေရွာနားပတ်ဝန်းကျင်ပဲဖြစ်ပါတော့တယ်။တခါတည်းရန်အတင်းရဲစွာနဲ့ပဲရွာအတင်းကိုများသောအားဖြင့်ညာပိုင်းခိုးဝင်ပြီးတော့အိမ်မွေးတိရိစ္ဆာန်တို့ကိုဝင်ဆွဲတတ်ပါတယ်။ကြားတော်ဝါတို့ဟာလူသားတို့ကိုမျက်နှာချင်းမဆိုင်ရဲပဲအင်မတန်ကြောက်ကြပါတယ်။ဒါပေမဲ့လူသားတို့ဟာသူတို့ကိုအနေရတစုံတရာပေးလိုက်ရင်တော့အနာတရဖြစ်သွားပြီဆိုရင်ကြားနာကခဲတတ်ကြပါတယ်။ဒါကြောင့်မို့ယခုမျက်နှာကိုကိုက်တက်သွားတဲ့ခြေတစ်ဖက်ကျိုးလို့ထင်ရတဲ့ကြားရဆိုရင်ကိုစောတာလူကတိနေတယ်ဆိုတဲ့အတွက်ကျွန်တော်ကစိတ်ဝင်စားသွားခြင်းဖြစ်ပါတယ်။ကဲပြောစမ်းပါဦးစောတာလူရဲ့ကျွန်တော်အမိကြောင့်စောတာလူကသူ့ကပိုက်ထောင်တွင်ကဆေးတံထည့်ထားတဲ့ plastic အိတ်ကိုထုတ်ယူပြီးဆေးအနှဲငယ်ကိုဆေးအိုအတွင်းတိတ်ထည့်မိညှိပြီးတော့တစ်ချက်ပြင်းပြင်းဖွာရှက်လိုက်ပါတယ်။ပြီးတော့မှလေးလေးပင်ပင်နဲ့စကားဆပြောပါတယ်။ပြီးခဲ့တဲ့3လလောက်ကဒီနေရာကိုမုတ်ဆိုးတစ်ယောက်နဲ့ရောက်ခဲ့ဘူးလေဗျာ။ညဘက်မှာသူ့ရဲ့ကျွန်တော်ရဲ့စခန်းချအိတ်နေတော့ကြားဟိမ့်တန်ကြောင့်လန်နိုးလာကြတယ်။ညအမောင်ထဲမှာဝင်းလက်နေတဲ့ကြားမျက်လုံးနှလုံးကိုမြင်ကြတော့ကြက်သီးမှွှင်းခြင်းအောင်ထမိတယ်။ဒီတော့ကျွန်တော်ကပြာဖုံးစားပြုတ်နေတဲ့ထင်းမိတွေကိုပြန်မှွှေးမယ်လို့တော့အဲ့ဒီလူကနေနေမမွှေးနဲ့တဲ့ဒီကောင်ကြီးကိုကျွန်တော်စော်ပစ်လိုက်မယ်ဆိုပြီးတော့သူ့တနက်နဲ့ဟင်းကောင်ကြီးကိုလှမ်းချိန်တယ်ကျွန်တော်ကတားဖို့စဉ်းစားမိလိုက်တဲ့အချိန်မှာပဲသူ့လက်ထဲကတနက်ကြီးဆန်ကထွက်သွားပြီလေစောတာလူကပြောလက်ဆစကားကိုရက်လိုက်ပြီးဆေးတံဖွာနေလိုက်ပြန်ပါတယ်ပြီးတော့အတန်ကြာမှပဲသူကဆက်ပြောပါတယ်ဟင်းကောင်လည်းအတန်နဲ့ကြီးနဲ့ကြဲကြဲလောင်လောင်អော်ပြီးတောထဲကိုဝင်ပြေးသွားတယ်သူပစ်လိုက်တာမှန်သွားပုံရတယ်ဟုတ်လေတော့ကျွန်တော်တို့နှစ်ယောက်သွေးဆက်တင်နောက်ကိုခြေရခံပြီးလိုက်ကြသေးတယ်။ကြားကတော့မတွေ့ဘူး။အဲ့ဒီကြားရဲ့ခြေရကြည့်ရတာရှေ့လက်တစ်ချောင်းတန်းရရသွားပုံပဲဆရာ။စောတာလူပြောတဲ့ကြားကမျက်နှာကိုကိုက်တက်သွားတော့အကောင်ဖြစ်နိုင်ပါတယ်။ဘာပဲဖြစ်ဖြစ်လူသားစားပူးသွားတယ်ဆိုတဲ့ကြားကတော့နှိမ်နှင်းရမှာဖြစ်ပါတယ်။စီကံမရှိတဲ့မုတ်ဆိုးတစ်ယောက်ကြောင့်အပြစ်မဲ့တဲ့လူသားတစ်ယောက်အသက်ဆုံးရှုံးခဲ့ရပြီဖြစ်ပါတော့တယ်။ဒီကောင်ကြီးရှိနေသည်များဟာတောနဲ့မကင်းပဲဝန်းစာရှာဖွေစားတောက်နေသူတွေအတွက်များစွာအန္တရာယ်ရှိနိုင်ပါတယ်။ဒါကြောင့်မို့နောက်တနေ့မှာစခန်းအလုံးရှိဝန်ထမ်းတွေနဲ့လုံသားအလုံးကိုအောက်စခန်းကိုစုစုဝေးဝေးပြောင်းရွှေ့နေစေပြီးတော့တင်းတက်လုပ်ငန်းကိုခေတ္တရန်နာလိုက်ပါတယ်။ပြီးတဲ့နောက်မှာတောအုပ်ကြီးဦးကျွဲကစခန်းရှိလူအလုံးကိုသူ့ရဲ့ခွင့်ပြုချက်မရဘဲမိသူမှစခန်းနဲ့ဝေးဝေးလည်လည်မသွားကြရင်မှားထားခဲ့ပြီးတော့
ထိုလူသားစားကြားကိုနှိမ်နှင်းရန်အတွက်ကျွန်တော်ရဲ့လင်းမြစ်လှိုင်ရဲ့ဥကျွဲကိုအောင်ဆန်းဦးနဲ့တောကျွမ်းကျင်သူစောတာလူတို့ကစခန်းမှာထွက်ခဲ့ကြပါတော့တယ်။ဒီအခါမှာထိန်လင်းဟာမှုန်တတီမျက်နှာနဲ့ကျွန်တော်လည်းလိုက်ခဲ့မယ်ဆိုပြီးသူ့ရဲ့လက်ဆွဲတော်ပစိန်ကိုကင်လို့လိုက်လာပါတယ်။ဥကျွဲကတော့ခြေနှက်ပုံသိမ့်မပေါ်ပြီ။ဒါကြောင့်ကျွန်တော်ကကောင်းလာပေါ့လူအင်အားများတော့ပိုကောင်းပါတယ်။ဒီလိုဥကျွဲကိုပြောလိုက်ရပါတယ်။တနေ့ကုန်တောတိုးခဲ့ကြပြီမဲ့အထူးကြမှုကမရှိခြေရပင်ရှာမရဖြစ်နေပါတယ်။ဒါပေမဲ့လည်းထုံနေညနေဆောင်မှာတော့စခန်းတစ်ဝိုက်ကြားဟင်းသံများကြားရပါတယ်။ကဲအားလုံးပဲနုံနုံကြကြနဲ့စီစီလုံလုံရှိကြပါ။ဒီကောင်ကြီးကအင်မတန်ပါတဲ့ကောင်။သူ့ကိုကျွန်တော်တို့တနေ့လုံးလိုက်ရှာတာခြေရတော့မတွေ့ခဲ့ဘူး။ခုကျွန်တော်တို့လာချောင်းနေတာနဲ့တူတယ်။ဒီတော့ကင်းဆောင်တဲ့တာမုံကိုကျွန်တော်နဲ့ကိုလင်းတို့ကပဲတာမုံယူပါမယ်။ဒီလိုကြီးလည်းပဲဟုတ်ပါမလဲ။ဝန်ထမ်းတွေကလည်းကင်းဆောင်မှုတာမုံယူရမှာပေါ့။ဥကျွဲကဒီလိုပြောပြီးတော့တောအုပ်ကိုအောင်ဆန်းနဲ့တောကောင်မြင့်မောင်တို့ကိုကျွန်တော်တို့နဲ့အတူကင်းဆောင်စေပါတယ်။ညတစ်ချက်ထူးတဲ့တိုင်အောင်ဘလို့မှထူးခြားမှုမရှိ။တစ်ချက်တစ်ချက်မှာဂျီဟောက်တန်ကလွဲလို့ဘာသမ်းမှမကြရပြီတိတ်ဆိတ်လို့နေပါတယ်ဒီလိုတိတ်ဆိတ်နေခြင်းကိုကျွန်တော်ကမကြိုက်ဒါကြောင့်လဲကိုလင်းရေဒီလိုစိတ်ညင်လုံးကကြီးတာတော့မကြိုက်ဘူးဗျာဟုတ်တယ်ကိုပိုက်ရဲ့သတိဝိရိယတော့ထားရလိမ့်မယ်ဒီလိုနဲ့နိုင်ပြန်နှစ်ချက်လောက်မှာကျွန်တော်ကအိမ်ငိုက်စာပြုတ်လာပါတယ်နေ့လေကင်းကလည်းထိုးတကောင်သာကြားမှသာကိုတောင်းနေပြီးတော့ရှာဖွေခွဲရတဲ့အတွက်ပင်မန်းလို့နေပါတယ်ဒါကြောင့်မို့မှီးကနေတစ်ချက်ငိုက်သွားတာကြောင့်မျက်လုံးကိုမနေစူးစမ်းဖွင့်ထားလို့နေရပါတယ်ညနေဆောင်လောက်ကဒီကောင်ကြီးဟာစခန်းသားမှာလာဟင်းသွားခဲ့ပါပြီ။သိပ်ပါတဲ့ဒီကောင်ကြီးကအခုတော့လည်းငြိမ့်နေပြန်ပါတယ်။ဘလို့အကြံတွေထုတ်နေတယ်မသိ။သူကလည်းတောပဇင်တစုပဲမဟုတ်ပါလား။တခဏအကြာမှာတော့ကျွန်တော်တို့စခန်းပေါ်ကနေညက်တကောင်ကစူးစူးရှရှအော်မြည်ပြီးတော့ဖြတ်ပြန်သွားပါတယ်။ရုတ်တရက်မှုကြက်ပြီးမှွေမြင်ထရပါတယ်။ဟာအဲ့ဒီငှက်လာရင်နောက်ကကြားပါလာတတ်တယ်။ဘာဗျ။လင်းမြင့်လှိုင်ကထိုငှက်အကြောင်းကိုမသိသေးလို့ထင်ရပါတယ်။ကိုအောင်ဆန်းရဲ့စကားကိုအန်အောစိတ်ဝင်စားနေတဲ့အတွက်ထုံငှက်အကြောင်းကောင်းကောင်းသိတဲ့ကျွန်တော်ကဝင်ပြီးပြောပါတယ်။ဟုတ်တယ်ကိုလင်းအဲ့ဒီငှက်ကိုဘလို့ခေါ်လဲတော့မသိဘူး။သူအော်သွားတာကတော့ထွက်ဟေးဆိုတဲ့စကားတန်ကိုလေးချွန်းတန်လိုဆူဆူရှရှအော်သွားတာပဲ။စောစောကကိုလင်းလည်းကြားလိုက်တယ်မဟုတ်လား။ဟုတ်တယ်။ဒီတော့ကျွန်တော်ကလည်းစကားဆက်ပြန်ပါတယ်။အဲ့ဒီငှက်လာပြီးရင်သူ့နောက်မှာဟင်းကောင်ပါလာတာသိကြပြီ။ဒီငှက်ကဘာလဲဆိုတော့ဟင်းကောင်ရဲ့အရှိမအမြဲတမ်းပါလာတတ်တယ်။တဘောကတော့တောကောင်ငယ်လေးတွေကိုတတိပေးတာပေါ့ဗျာ။ဟင်းကောင်လာပြီးပေးကြဟေးလို့အဆူရှိတာပဲလေဟုတ်မဟုတ်တော့မသိဘူးအတော်ထူးဆန်းတာပဲဟုတ်တယ်သဘာဝတရားကသိပ်ဆန်းကြတယ်အဲ့ဒီဆန်းကြတဲ့သဘာဝတရားတွေကိုလူတွေကပုံမြင်အဖြစ်ဒိုင်နာကြီးအဖြစ်ဗန်တီးလိုက်ကြတာပဲရှင်းမအောင်ကိုပိုက်ရဲ့လင်းမြင့်နိုင်ကကျွန်တော်ရဲ့စကားကိုလွန်စွာမျှစိတ်ဝင်စားနေပြီဖြစ်ပါတယ်ခုဒီအကြောင်းနဲ့ပတ်သက်လို့ကျွန်တော်ပြောနေတာတွေကရှေးလူတွေပြောခဲ့ကြတာတွေပဲပေါ့တကယ်ဟုတ်မဟုတ်တော့မသိဘူးပေါ့လေဒါပေမဲ့ရုပ်တိတော့တန်တယ်နော်ဒါနဲ့ဆရာပိုက်ရန်သူကိုဟန့်တာနှင်ထုတ်တဲ့ကြားနေငှက်ကလေးကြောင့်ပြောပါဦးကျွန်တော်စကားကိုဖြတ်ပြီးတော့တောကောင်းမြင့်မောင်ကပြောလိုက်တဲ့စကားကြောင့်လင်းမြင့်လှိုင်ကမျက်ခုံးတစ်ဖက်ကိုပင့်လိုက်ပါတယ်ဟာလောက်ကြပါဦးဗျကျွန်တော်မသိတာတွေအများကြီးရှိသေးပါတယ်ဒါနာကြီးပေါ့ဗျာဒီငှက်ကလေးရဲ့သဘာဝပေါ့ကိုလေးကိုကျွန်တော်တခုမေးမယ်မေးပါဗျတောက်တဲ့ကတောက်တဲ့လို့ဩတယ်နော်ဟုတ်တယ်လေဒါဖြင့်ဩဩကလည်းဩဩလို့ဩကြတာပဲမဟုတ်လားဒါပေမဲ့သူတို့တွေကတောက်တဲ့တွေအော်အော်တွေဆိုတာကိုပီပီတတကြီးအော်နေကြတာလားကျွန်တော်ရဲ့စကားကြောင့်လင်းမြင့်လှိုင်ကတစ်ချက်တွေးဝေသွားပါတယ်ဒီလိုတော့မဟုတ်ဘူးပေါ့လေအတန်ပေါ့တန်စင်ပေါ့ကိုပိုက်အင်းပေါ့လေကိုလင်းအခုပြောမယ့်ကြားနေငှက်ကလေးကလည်းအိတ်နေရင်နဲ့အော်တာဗျတချို့ကတော့ကြက်ဝက်6ကောင်လို့အော်တယ်လို့ပြောတယ်ဒါပေမဲ့အကိုကဒါနာကြီးနဲ့ပြောတဲ့သူတွေကြတော့ရိုက်ပုတ်ထုတ်လိုက်လို့အော်တာတဲ့ကျွန်တော်စကားကြောင့်လင်းမြင့်လှိုင်ကအံ့ဩစွာနဲ့ကိုပိုက်ရောကြုံဘူးလားဒီလိုမေးလာပါတယ်ကြုံမှုတာပေါ့ဗျ။တန်းစင်အတိုင်းရိုက်ပုတ်ထုတ်လိုက်လို့စိတ်ထဲဆွေးနေရင်လည်းဟုတ်တာပဲ။ကြက်ဝက်6កောင်ရဲ့လို့စိတ်ထဲမှာဆွေးနေရင်လည်းဟုတ်တယ်လို့လို့ပါပဲဗျ။ဒါဖြစ်ရင်စောစောကကိုပိုက်ပြောတဲ့စကားထဲမှာအကိုကဒဏ္ဍာရီနဲ့ပြောတဲ့သူတွေကရိုက်ပုတ်ထုတ်လိုက်ဆိုတာအမှန်လို့ပြောခဲ့တယ်နော်။အဲ့ဒီဒဏ္ဍာရီကဘလို့လဲဗျ။လင်းမြင့်လှိုင်ရဲ့အမေကိုကျွန်တော်ကမဖြေသေးပဲဆက်လက်မိကိုညှိပြီးတော့အားရပါရပွားဆိုင်လိုက်ပါတယ်။ပြီးတော့မှပဲကျွန်တော်ကပြောပါတယ်။တူတူနဲ့လူရင်းပဲပြောမယ်ဗျ။ခင်ဗျားကခလေးလည်းမဟုတ်တော့ပုံမြင်အတိုင်းဖွဲ့ဖွဲ့နဲ့နဲ့ပြောမနေတော့ဘူးတလို့ဗျကြားကအဲ့ဒီငှက်ကလေးကိုမင်းအိတ်တဲ့အချိန်ကျရင်ငါလာစားမယ်လို့ပြောလိုက်တော့ကျုပ်ပဲတော့မှမအိပ်ဘူးကြည့်နေဆိုပြီးအဲ့ဒီငှက်ကလေးကခြုံပုတ်တွေထဲမှာဝင်ဝင်အိပ်ပြီးရိုက်ပုံထုတ်လိုက်ဆိုပြီးအော်နေတာတဲ့တဘောကကြားကသူမအိပ်သေးဘူးဆိုပြီးလှည့်စားနေတာပေါ့လေတကယ်တော့ဘာလို့လဲဆိုတော့လူတွေအိပ်နေဟောက်တဲ့အတန်လို့ပေါ့ဗျာရှူတူတူအတန်ကြားတယ်ဗျကျွန်တော်စကားကိုဖြတ်ပြီးတော့ကိုအောင်ဆန်းကသတိပေးတာမို့ပ
ပဝန်းကျင်ကိုလှည့်ပတ်ပြီးတော့ကြည့်ရင်နားဆွင့်လိုက်ပါတယ်။ဟုတ်တယ်ကိုပိုက်။တနက်မောင်းတင်ပြီးတော့အရန်သိမ့်လောက်ထားကြရင်အကောင်းဆုံးဖြစ်လိမ့်မယ်။ဒါကြောင့်လဲကျွန်တော်ကလူလူမဲမဲတနက်မောင်းကိုတင်ထားလိုက်ပါတယ်။ဒီလိုတနက်ကိုမောင်းတင်တဲ့အတန်ကတိတ်ဆိတ်နေတဲ့တော်ရဲမှာ6ခန်းအတန်အကျယ်ကြီးထွက်သွားပါတယ်။ဒီလိုအတန်ထွက်လာပြီးတဲ့နောက်တော့ကျွန်တော်တို့တည့်တည့်ကြားနေရတဲ့ခြေတန်ကပျောက်သွားပါတယ်။ကျွန်တော်တို့အားလုံးကငြိမ်နေလိုက်ကြတာမို့တခဏအကြာမှာပေးရွက်6တွေပေါ်နင်းလျှောက်နေတဲ့ခြေတန်ကိုပြန်ပြီးကြားရပါတယ်။ဒါကြောင့်မို့လဲအတန်ထွက်လာရအမှောင်တွင်းကိုစူးစိုက်ပြီးကြည့်လိုက်ပါတယ်။ကျွန်တော်တို့ဟာရုတ်တရက်မှုအံ့ဩထိတ်လန့်ရပါတယ်။ညီရဲ့ရဲ့မျက်လုံးနှစ်စုံခြုံပုတ်အတွင်းကနေတိုးထွက်လာခြင်းဖြစ်ပါတော့တယ်။မျက်လုံးရဲ့အယောင်တောက်ပခြင်းနဲ့မျက်လုံးတစ်လုံးစီရဲ့မြေပြင်ကအကွာအဝေးအနှိမ့်အမြင့်ကိုမှန်းဆကြည့်တဲ့အခါတော့ထိုးတရွားကောင်ဟာကြားကလွဲလို့ဘယ်လိုအကောင်မှမဖြစ်နိုင်ပေ။ပို၍တေချာသွားတာကတော့လေတစ်ချက်ဝှေ့အတိုက်လိုက်မှာထိုးတရွားကောင်ရဲ့ကိုသင်းနဲ့ပုတ်အအံ့ညှိဆူဆူဟာကျွန်တော်တို့နှာခေါင်းထဲကိုတိုးဝင်လာခြင်းကြောင့်ဖြစ်ပါတယ်။ဒါကြောင့်ကျွန်တော်လည်းလင်းမြင့်လှိုင်ကိုသတိပေးပြီးတော့တနက်မောင်းကိုကမန်းကနန်းညှစ်ချလိုက်ပါတယ်။ကျွန်တော်ရဲ့တနက်တန်နဲ့အတူကိုလင်းထံကတနက်တန်မှာထွက်လာပါတယ်။ပြင်းထန်တဲ့ရန်အားပေါက်ကွဲတဲ့ကြောင့်အိတ်တန်းဝင်တိရစ္ဆာန်တို့ဟာလမ်းဖြန့်ပြီးဝရုံးသုံးကနဲ့ပြေးထွက်သွားကြပါတယ်။တရောလုံးလဲစူစူညံညံဖြစ်နေပါတယ်။စခန်းရှိလူအလုံးလဲလန်နိုးလာကြပြီးတော့တဟေးဟေးနဲ့អော်ပြီးတော့တဘုံဘုံထုရိုက်သူတွေကလဲတန်ဘုံတီးလူတီးနဲ့တောထုတ်လိုက်ကြပါတယ်။ကြည်စန်းကိုလင်းဒီကောင်ကြီးတော်တော်အင့်ရဲပါလား။စခန်းသားတော်လာရဲ့တယ်ဗျာ။ဒါပေါ့ဗျာ။ तू ကလူသားစားမှုသွားတော့ဂရင်းတွေ့သွားပြီကို။ကျွန်တော်တို့ပြစ်လိုက်တာဘလို့နေမလဲမသိဘူး။ဟုတ်တယ်ကိုပိုက်။မနဲ့ကြမှာကြည့်ကြတာပေါ့။ကဲကဲစိတ်ချလက်ချတာအိတ်ကြပါတော့ဒီကောင်ကြီးပြန်လာတော့မှမဟုတ်ဘူးဗျကဲကိုလင်းရေကျွန်တော်တို့လည်းအနားယူပြီးမေးကြတာပေါ့ညိတ်လေခင်ကလည်းပင်ပန်းထားကြတယ်မဟုတ်လားဒီလိုပြောပြီးတော့အိတ်ရဲကိုဝင်လှဲနေလိုက်ပါတယ်ပင်ပန်းနေလို့လားတော့မသိခေါင်းချလိုက်တာနဲ့ပဲကျွန်တော်လည်းအိတ်ပျော်သွားပါတယ်နောက်တနေ့မနေ့မှတော့ကျွန်တော်နဲ့လင်းမြင့်လှိုင်ကညကလှမ်းပစ်လိုက်တဲ့ပစ်မှတ်နေရကိုတွားကြည့်ကြပါတယ်ဟာကိုပိုက်ညကပစ်လိုက်တာမှန်သွားတယ်ဗျအင်းဖက်ကြောက်တွေပေါ်မှာအိုင်ထွန်းနေတဲ့သွေးကွက်ကြီးကိုလင်းမြက်လှိုင်ကငုံကြည့်ရင်နဲ့ဝမ်းသာအာရပြောပါတယ်။ချက်ကောင်းမှထိရလားမသိပါဘူး။ကဲကြားတယ်။ဒဏ်ရာရနေတဲ့ဒီကောင်ကြီးနောက်ကိုအချိန်မီလိုက်ကြတာပေါ့။ဒီလိုဆိုပြီးတော့ကျွန်တော်ကညင်ညင်ညူပြောလိုက်ပါတယ်။တတိတော်ထားရမယ်နော်။ဒီကောင်နဲ့မဟုတ်ဘူး။ကြားကနှစ်ကောင်။ရှုပ်ပွားနေတဲ့ကြားချေရတွေကိုကြည့်ပြီးတော့လင်းမြက်လှိုင်ကပြောပါတယ်။ဒီနောက်တော့ကျွန်တော်တို့လည်းမနေ့ကလူစုအတိုင်းပဲစခန်းကထွက်ခဲ့ကြပြန်ပါတယ်။သွေးစက်နဲ့ချေရတို့ကိုကြည့်၍လိုက်ခဲ့ကြခြင်းဖြစ်ပါတယ်။တနုံတော်လာအရောက်မှာတော့ကြားတကောင်ရဲ့ချေရပျောက်သွားခဲ့ပါတယ်။ကျန်တဲ့ကောင်ရဲ့ခြေရာကိုကြည့်ပြီးကျွန်တော်တို့လည်းဆက်ပြီးတော့လိုက်ခဲ့ပါတယ်။တကောင်ရဲ့ခြေရာပျောက်နေတယ်နော်။သတိထားကြအောင်။လင်းမြင့်လှိုင်ရဲ့သတိပေးစကားကိုတော့အားလုံးလက်ခံကြပါတယ်။ဒီကောင်လေးဟာအင်မတန်ပါနာတဲ့ကောင်လေးပဲဖြစ်ပါတယ်။တနုံတော်လေးအလွန်မှာတော့လျှို့တစ်ခုကိုတွေ့ပြီးအဲ့ဒီလျှို့ကလေးနားမှာယင်းကြီးတွေအုံနေတဲ့လူလက်ဖြန်ရိုးတစ်ချောင်းကိုကျွန်တော်တို့တွေ့ပါတယ်။ထိုလက်ဖြန်ရိုးကနေထွက်လာတဲ့အပုံတန်းကြောင့်ကျွန်တော်တို့လည်းနှာခေါင်းရှုပ်မိရပါတယ်။ဒါဟာကွယ်လွန်တည်ဆုံးသူမျက်နှာရဲ့လက်ဖြန်ရိုးဖြစ်ပါလိမ့်မယ်။လို့ဆိုရင်တော့ဒီကောင်ကြီးဟာလျှို့ထဲမှာရှိနေမှာအသေးချာဖြစ်ပါတယ်။တနက်မောင်းကိုအရန်သိမ့်လှုပ်ထားပြီးလျှို့ထဲကိုအသေးချာစူးစိုက်ကြည့်နေရပါတယ်။ထိုလျှို့အတွင်းကနေပြီးတော့မြေရိုင်းပင်နဲ့နွေရိုင်းတို့လှုပ်ရှားလာတာမို့ကိုလင်းသတိထားတော့ကျွန်တော်ပြောလို့မှမဆုံးသေးလျှို့အတွင်းကနေကြားတကောင်ကရုတ်တရက်ခုန်ထွက်လာပါတယ်။ထိုကြားဟာလျှို့ထဲကနေခုန်ထွက်လာနိုင်ပေမဲ့ဝေးဝေးမပြေးနိုင်ပဲအော်မေ့တာအော်ပြီးမန်ဖီမေ့တာမန်ဖီနေပါတယ်။ပင်တရွတ်တိုက်ဆွဲလို့လည်းနေပါတယ်။ညကကျွန်တော်တို့ပြစ်လိုက်တဲ့ကြီကထိုကြားရဲ့ခါးပိုင်းကိုထိသွားခြင်းကြောင့်ပါပဲ။ဒါကြောင့်မို့ဒီကောင်ကြီးဟာဝေဝေပြေးထွက်မသွားနိုင်ခြင်းဖြစ်နေပါတယ်။တရင်ကမှင်တက်မိနေရကနေသတိပြန်ဝင်လာတာနဲ့ကျွန်တော်လဲထိုအကောင်ကြီးရဲ့ဥကောင်းကိုတနက်နဲ့ထိုးချိန်ပြီးတော့ပြစ်လိုက်ပါတယ်။လုံးဝမလှုပ်နိုင်တော့ပြီ။ဒါပေမဲ့ဒီကောင်ကြီးဟာမျက်နှာကိုတတ်ဖြတ်စားတော့သွားတဲ့အကောင်တော့မဟုတ်နိုင်။သူ့ရဲ့ရှေ့လက်ဟာအကောင်ပဂတိဖြစ်ပါတယ်။ပြီးတော့ဒီကောင်ကကြားမကြီးဖြစ်နေပါတယ်။ပျောက်နေတဲ့အကောင်ကလူသားစားတဲ့ကြားပဲဖြစ်ပါလိမ့်မယ်။ဒါဆိုရင်ထိုလူသားစားကြကြီးကဘယ်ပြောင်းနေပြီးတော့ဘယ်ရောက်နေလဲဆိုတာကိုကြားတဲ့ကိုကြည့်ရင်းနဲ့ကျွန်တော်လဲတွေးနေစင်မှာကျွန်တော်ရဲ့အနောက်ကိုလှမ်းပြီးတော့လင်းမြင့်လှိုင်ကအော်ဟစ်သတိပေးတဲ့ကြောင့်ကျွန်တော်လဲကမန်းကရန်နောက်လှည့်ကြည့်ပါတယ်လင်းမြင့်လှိုင်ထံကတနတ်တန်ကလဲဒိန်းငင်းတဲ့ပြိုင်နဲ့ထွက်သွားပါတယ်ကျွန်တော်ထံကိုခုံအုပ်လာတဲ့ထိုအကောင်ကြီးကိုမြင်လိုက်ရတဲ့အချိန်ဟာကျွန်တော်အတွက်တော့လွန်စွာအမျှနောက်ကျသွားခဲ့ပြီဖြစ်ပါတယ်ဒါပေမဲ့နောက်ဆုံးစူးစမ်းခြင်းအနေနဲ့ငုံ့ရွေးရှောင်ပြီးတော့ဘေးကိုလှိမ့်ချရပါတယ်ကျွန်တော်ကြောပြင်မှာပူကနေဖြစ်သွားပြီးလက်အတွင်းကတနက်ကလည်းလွင့်ဆင်သွားပါတယ်ထိုအချိန်မှာဥကျွယ်ကသူ့လက်အတွင်းကပစိန်နဲ့မြေပြင်ကိုပုတ်ခနဲကျလာတဲ့ကြားကြီးကိုပြေးခုတ်ပါတယ်တဝောင်းဝောင်းနဲ့စူစူဝဝအတန်တန်ကြီးနဲ့ဟိမ့်ပြီးတော့ရှေ့လက်နဲ့ပုတ်ထုတ်လိုက်တဲ့အခါဥကျွယ်ရဲ့ခန္ဓာကိုယ်လည်းသွေးချင်းချင်းညီရပြီးဘေးကိုဖင်ထိုင်လဲသွားပါတယ်
တို့ရှိစဉ်မှာကြားကြီးဟာတန်ရာတန်ချက်များရရှိထားပေမဲ့လဲနေရာကနေလူလဲထပြီးတော့မန်ဖီရင်နဲ့ဥကျွေထံကိုခုံအုပ်ပါတယ်။သူမြင်ကွင်းကြောင့်ကျွန်တော်ရဲ့မျက်လုံးတွေပြာသွားခဲ့ပါပြီ။ဥကျွေတော့သွားချီပြီ။ဒါပေမဲ့မမျှော်လင့်မဲနဲ့ဥကျွေနဲ့ကြားကြီးအကြကိုတစုံတစ်ယောက်ကပြေးဝင်လာပြီးတော့သူ့လက်အတွင်းကပစိန်နဲ့ကြားကိုလွှဲရီခုတ်ချပါတယ်။ဒီအချိန်မှာတပြိုင်နက်ပဲလင်းမြင့်လှိုင်ထံကတနက်တန်တစ်ချက်ထပ်ပြီးထွက်လာပါတယ်။တနက်ထိသွားတဲ့ကြားကြီးရောပစိန်နဲ့ခုတ်တဲ့ထိုးသူပါမြေပြင်ကိုလဲကျသွားပါတော့တယ်။ငြိမ်သက်နေတဲ့ကြားကြီးရဲ့အောက်ကလူကရုံးကန်နေတာမို့ကျွန်တော်တို့ဟာကြားတီကြီးကိုမယူဖယ်ရှားပြီးတော့ထိုလူကိုဆွဲထုတ်ပါတယ်ထိုလူရဲ့တန်ရာတန်ချက်များကြားကနေတွေးယူတန်ပြီးဖြင့်မတ်တက်ထရရပါတယ်ဟာထိန်လင်းပါလားဥကျွေကအာတင်းထလာပြီးတော့ထိန်လင်းရဲ့ပခုံးတစ်ဖက်ကိုပြေးပြီးစုပ်ကန်ကသူ့ရဲ့ရင်ခွင်အတွင်းကိုပွေဖက်လိုက်ပါတယ်ပြီးတော့ဥကျွေကတုံရင်နဲ့အတန်နဲ့မင်းကငါ့ရဲ့အသက်သခင်ယေရှုရှင်ပါကွာငါ့ရဲ့အသက်သခင်ပါမင်းဘောင်ကအထင်မှားခဲ့တာကိုခွင့်လွှတ်ပါကွာ။ဥကျွေကထိန်လင်းကိုသူ့ရဲ့ရင်ခွင်ထဲမှာပွေဖက်ထားရင်းနဲ့ဝမ်းတာဝမ်းနဲ့တပြိုင်နက်ခံစားလိုက်ရတာမျိုးမျက်ရည်များဖြင်မြိုင်ကြလာပါတယ်။ထိန်လင်းဟာလူငယ်တယောက်ဖြစ်ပေမဲ့လည်းသဘောထားကြည့်ချင်းအနှိုးတရားမထားတတ်ခြင်းကိုသူသိရပြီဖြစ်ပါတယ်။တကယ်တော့ထိန်လင်းကသူ့အပေါ်အထင်မြင်မှလို့စွဆွဲခဲ့သူတယောက်အပေါ်ကိုခွင့်လွှတ်နိုင်ပြီးတော့လူသားအချင်းချင်းသစ္စာရှိရှိတတ်တည်ရှိစွာနဲ့တည်ရရှင်ရေးကိစ္စမှာကဲတင်ခဲ့ခြင်းဖြစ်ပါတယ်။ဒါပေမဲ့ထိန်လင်းကလူသားစားကြခြေကျိုးကြီးရဲ့နောက်ဆုံးအညှိုးရကြီးကိုက်ခဲသွားတဲ့တန်ရာတန်ချက်တွေကြောင့်ဥကျွေရဲ့ရင်ခွင်ထဲမှာပဲအသက်ထွက်သွားပါတော့တယ်။ကြားကြီးကလည်းနှလုံးသားတက်တဲ့စိုက်ဝင်နေတဲ့ပစိန်တန်ကြောင့်တည်ဆုံးပြီးတော့စီးလုံးညီညွတ်တဲ့လူတို့အားအရှုံးပေးသွားရခဲ့ပြီဖြစ်ပါတယ်။ထိုဖြစ်ရနေပတ်သက်ပြီးတော့လမ်းပြကြီးစောတာလူဟာကျွန်တော်တို့ကိုစကားတခွန်ခက်ပြက်ပြက်ပြောပြီးလှည့်ထွက်သွားပါတော့တယ်။အဲ့ဒါမင်းတို့အတွက်သင်ခန်းစာပဲ။ဒီနေ့တင်ဆက်ပေးခဲ့တဲ့အညိုတကြီးနဲ့ခြေကျိုးကြီးဆိုတဲ့တော်တွင်စွန်စားကံဝတ္ထုဇက်လံလေးကတော့ဒီမှာပဲပြီးဆုံးသွားပြီဖြစ်ပါတယ်ခင်ဗျာ။အားပေးနှဆိုင်ခဲ့ကြတဲ့မိတ်ဆွေပရိသတ်များအားလုံးကိုကျေးဇူးအထူးပဲတင်ရှိပါတယ်ခင်ဗျာ။